အခုဖတ်ပြမှာကတော့စာရေးဆရာထင်မြေသားထားတဲ့အင်နာချိုင်းဆိုတဲ့စာအုပ်ထဲကဝတ္ထုတူလေးတွေဖြစ်ပါတယ်။ Dead Family ဥကြော်ကျွန်တော်တို့အိမ်ကိုဘယ်ချိန်ကလေးကရောက်လာခဲ့တာလဲကျွန်တော်မသိပါ။ကျွန်တော်လူမှန်းသိတဲ့စာအရွယ်တွေကအိမ်ရဝန်ခံကြီးအချိန်ဆိုဥကြော်ကအိမ်ရှိကွပြစ်ပေါ်မှာထိုင်ကျွန်တော်ကသူ့ပောင်ပေါ်ခေါင်းပြီးပုံမြင်တွေပြောပြခိုင်းတာမှတ်မိနေပါသည်။ဥကြော်ပြောပြသောပုံမြင်များကိုကျွန်တော်တအားကြိုက်ပါသည်။စင်ကြီးများကိုပင်အဆွဲချိုးနိုင်သည့်ဗလာကောင်းသောသူရဲကောင်းကြီးမြေရှိုးမိုးပြန်နိုင်သောညီအကိုကျွဲကြိုထိတ်မှကင်မီတော့ထောင်နိုင်သည့်မင်းသားလှပသလောက်မမာနာကြီးသောဘယင်မှစသည့်ပုံမြင်များကိုနေ့စဉ်နားထောင်နေရပေမဲ့မယိုးနိုင်ပါမောင်ကျော်ကအင်မတန်အားကိုးရတယ်လို့ဖေဖေကခဏခဏပြောတတ်ပါသည်ဦးကျော်ကဖေဖေခိုင်းသမျှမငြီးမညူလုပ်ပေးတတ်ပါသည်အလုတ်လုတ်တာလည်းအင်မတန်တိကျတေချာပါသည်အဲဒါပေမဲ့ဒီစကားကဖေဖေအမဲဆက်ပြောနေကြစကားပါ။ဥကျော်ကညနေဆောင်ရင်တော့ရီဝေတတ်ပါသည်။ဖေဖေကအနုနီးနဲ့သွေးဆောင်ရည်တစ်မျိုး၊အကြမ်းနီးနဲ့ချင်းချောက်ရည်တစ်ဖုံအမျိုးမျိုးလှုပ်ဖူးပါသည်။မရပါ။အကိုကြီးရဲ့ကျွန်တော်မှဒါလေးပဲဖြေစရာရှိတာပါ။ဆိုသည့်ဥကျော်စကားကြောင့်ဖေဖေအမဲလက်လျှော့ရပါသည်။နောက်ပိုင်းကျမေမေကပဲဝင်ပြီးရှင်ကလည်းမောင်ကျော်တောက်တာကရှင်းလုပ်ငန်းကိုင်ငန်းပြက်လောက်အောင်ဖြစ်နေတာမှမဟုတ်တာမူဘီဟော့ဟော့ရဲရဲလည်းမလုပ်တတ်ပါဘူးသူဝါသနာပါတဲ့ကြက်တိုက်တဲ့ကိစ္စလည်းရှင်မကြိုက်ဘူးဆိုလို့ဆွလွတ်ပြီးပြီလေသူ့မှာဒါလေးပဲကြံတာကိုဆွေမျိုးမရှိပါမရှိနဲ့ဒီလောက်တော့လွတ်ထားပေးလိုက်ပေါ့ရှင်ဆိုပြီးဖြောင်းမြတော့မှဖေဖေလည်းစိတ်လျှော့သွားပါသည်ဒါတောင်မင်းဦးကျော်မူလာရင်သူနာမကက်နဲ့နော်ဆိုပြီးကျွန်တော်ကိုကြိတ်မာတတ်သေးသည်ခတ်တာကကျွန်တော်ကလည်းညဘက်မှာဥကျော်နဲ့ဆုံရတာဖြစ်သည်။တနေုံเจ้าမှာအချင်းကုန်ပြန်လာရင်လည်းဥကျော်ကဖိဖိအလုပ်တွေလုပ်နေရတာမပြီးသေး။ပြီးရင်လည်းသူကထွက်သွားလိုက်တာ။ညအိတ်ခန်းကြီးလောက်မှပြန်ပြန်ရောက်လာသည်။အဲ့ဒီလိုအချင်းမျိုးဆိုခေါင်းဝန်းငိုင်းနဲ့ရေချင်ကြိုက်လာပြီးကွပစ်ပေါ်လှဲအိတ်တော်သည်။ကျွန်တော်ကဖိဖိမမြင်အောင်မယောင်မလဲနဲ့သွားပြီးဥကျော်ပုံမြင်ပြောပြဆိုပြီးအတင်းကက်ရသည်။နောက်တစ်ခုရှိတာကဥကျော်ကမထွေပြားတဲ့ပုံမှန်အချိန်ဆိုခက်တီတီနဲ့နေတတ်သည်ဘသူနဲ့မှလည်းတိတ်အယောဝင်လေးမရှိပါရီဝေလာပြီဆိုရင်တော့ဥကျော်ဦးမြူးလာပြီစကားတွေရှင်လာသည်တဟီဟီနှင့်ပြောချင်ရာတွေပြောတော့သည်တားအကိုတွေလည်းဥကျော်ပေါင်ပေါင်ခေါင်းပြီးပုံမြင်တွေပြောခိုင်းခဲ့ဘူးတာပဲကွာလို့ဥကျော်ကပြောရတဲ့သည်ဥကျော်နားကအရက်နဲ့ပြင်းခနဲထွက်လာလေးရှိသည်ဥကျော်အဲ့ဒီလိုပြောပေမဲ့ကျွန်တော်အတော်တော်ယုံရခန့်နေပါသည်အဲ့ဒီတော့ကကိုလေးကကိုရန်လာဆယ်ရန်လာမသိကိုကြီးကတော့ရန်ကုန်သွားတက်နေတဲ့အချိန်ဖြစ်ပါသည်ကိုလေးရောကိုကြီးရောဥကျော်ကိုတိတ်အယောဝင်တာကျွန်တော်မတွေ့ဘူးပါမေထူးခေါ်ပြောလောက်တာခက်တန်းတန်းဆက်ဆန်းကြပါသည်ဖေဖေကသူတို့ကိုလည်းမောင်ကျော်နာတိတ်မကက်နဲ့ကွာဆိုပြီးပြောထားတာလားမသိသူတို့ကလည်းဘာလို့ဖေဖေစကားနားထောင်ပါလဲတခါတော့ကိုကြီးရန်ကုန်ပြန်တော့ကျွန်တော်တို့ဘူတာလိုက်ပို့ကြပါသည်ဥကျော်မောင်းနဲ့ကားနဲ့ပေါ့ကိုကြီးရရထားပေါ်မတက်ခင်ကျွန်တော်ကိုပွေ့ချီပြီးတရှုံရှုံနဲ့နမ်းပါသည်ကိုကြီးနောက်ခါပြန်လာရင်ဘူတူအတွက်မုံဝဲခဲ့မယ်နော်ဘာမုံစားမလဲဆိုပြီးမေးပါသည်ကျွန်တော်ကတားအတွက်ကအမြဲဝဲလာနေရပဲမစားတော့ပါဘူးဦးကျော်ကကိုကြီးအတွက်ကြဘာမှဝဲမလာဘူးဒီခါပြန်လာရင်ဦးကျော်အတွက်ဝဲခဲ့ဆိုပြီးပြောလိုက်ရဖေဖေရောမေမေပါပွဲကြသွားပါသည်ကိုကြီးကလည်းတဟားဟားနဲ့တော်တော်စကားတက်တက်ကောင်းလေးဆိုပြီးဖက်နှမ်းပြန်ပါသည်အရေးသမားလူမိုက်အတွက်များခက်ကြဲကြဲထွက်လာတော့ကိုလေးအတန်ကသူစပင်ပုံလိုခက်ရွရွဖြစ်နေပါသည်ဥကျော်ကမလန်းမကန်းကကွင်းရဆိုင်လေးမှာဆေးလိပ်မီးညိနေပါသည်ကိုလေးစကားကိုဥကျော်ကြားမကြားတော့ကျွန်တော်မသိပါထိုနေ့ညကဖေဖေအခန်းထဲမှာကိုလေးကိုစူနေကြတာကျွန်တော်တဆွန်းတဆကြားပါသည်ဘာမှရိုးသေးစရာမလိုဘူးတအားနဲ့လည်းအမျိုးတော်တာမဟုတ်ဘူးဆိုရက်ကိုလေးအတန်ကလူပြိုပေါ်ဝင်ကားသဆိုတော့ခက်အုပ်အုပ်ဘာတွေဖြစ်ကြတာလဲတော့ကျွန်တော်မမြင်ရပါဒါပေမဲ့အကိုလွန်မယ်နော်ဆိုပြီးမိမိကဖေဖေကိုအတင်းဆွဲနေတဲ့အတန်ကိုတော့ကျွန်တော်ကြားပါသည်။နောက်နေ့ကိုလေးမျက်နှာမှာညူညူမဲမဲကြီးဖြစ်နေတာကျွန်တော်တွေ့သည်။မင်းတို့အားလုံးမှတ်ထား။အကြီးကောင်ပြန်လာရင်လည်းထပ်ပြောအောင်မယ်။ကိုမိဘကမတောင်းမတမကြောက်မကြထားလို့အေးအေးဆေးဆေးနေရတာကိုအသက်လွတ်ဘဝင်မြင့်မနေနဲ့။မင်းတို့တထေးသားတွေမဟုတ်ဘူး။အင်္ဂါသားဖေဖေအတန်ကခြင်သေးလို့ဟိမ့်ပြီးထွက်လာသည်။ဥကျော်ကကိုလေးပြောသလိုအရသမားလူမိုက်ဆိုတာတော့ကျွန်တော်မယုံပါ။ဒါပေမဲ့ဥကျော်ပုံကတော့လူမိုက်ကြီးတွေရဲ့ပုံစံနဲ့တူနေတာအမှန်ပဲ။ဥကျော်ဤသဘင်ရှိကြီးကကောက်ကောက်ကွေးကွေးနှင့်မျက်နှာကိုအမြဲဖုံးနေတတ်သည်နှကမ်းမွေးဆဆနှင့်မုတ်စိတ်မွေးပတိုင်းမွေးတွေကလည်းအပြည့်ခြံထဲကရေရွှဲမှဥကျော်ရေချိုးတဲ့အချိန်ဆိုခရောင်းကြိုက်ထားသည့်ဥကျော်ပေါင်မှာထိုးကွင်းတွေအပြည့်ဖြစ်နေတာလဲကျွန်တော်တွေ့ဘူးတယ်ထိုမဲမဲအရာများကိုထိုးကွင်းကမသိခင်ကဖေဖေကိုကျွန်တော်မေးဘူးသည်ဖေဖေဥကျော်ပေါင်ကမဲမဲကြီးတွေကဘာတွေလဲယင်ဖေဖေမှာじゃဘာလို့မရှိရလဲ
အဲ့ဒါထိုးခွင်းလို့ခေါ်တယ်တားရဲ့ဟိုရှိရှိတော့ငါဒါကြားဘူးနေကြပုံမြင်တွေကမြမကြီးတွေမှာပဲရှိတာဟင်ဥကျော်မှာကြဘာလို့ရှိလဲသူကပုံမြင်တွေကမြမကြီးလည်းမဟုတ်ဖဲနဲ့အော်သူကရှေးအစင်လားထိမ့်သိမ့်နဲ့မျိုးရိုးကလာလို့ပေါ့ကွာမောင်ကျော်မှာကအတော်ဆုံးနဲ့ကွာငကားတို့ဂလုံတို့လေတားဖျားတွေမှာတွေ့ဘူးတဲ့အယုတ်တွေလေအဲ့ဒါတွေလည်းသူ့မှာရှိတယ်ကွာကြောင်တွေအိမ်မြောင်တွေရောစုံလို့ကွာဟင်အိမ်မြောင်တားအိမ်မြောင်ကြည့်ခြင်းနဲ့အိမ်မြောင်ကြည့်ခြင်းနဲ့ကျွန်တော်ကပူစားတော့ဖေဖေကမျက်လုံးတွေမိုးအစ်သွားအောင်ရဲပါသည်အေးကြည့်ခြင်းရင်မင်းဥကျော်ကိုပြခိုင်းပြီတော့ဖေဖေဟိုဟာမဖြေရသေးဘူးဖေဖေမှာရောအဲ့ဒီအယုတ်တွေဘာလို့မရှိတာလဲဆိုတာဖေဖေကဒါဟာနဲ့ထက်ရဲပါသည်လူလေလေးမေများမေ့သွားမလားလို့ရောချလိုက်တာမမေ့ဘူးပဲဖေဖေကမျက်မှန်ကျွတ်မျက်လုံးထဲမှာအိုင်ထွန်းနေတဲ့မျက်ရည်တွေကိုတုတ်ပြီးမှဖေဖေမှာမရှိတာဒီလိုလေအဲ့ဒီဟာတွေကိုစိတ်မင်ကြောင်လို့ခေါ်တယ်ကွာစုပ်နယ်ပေါက်ရတာဆုပ်ဆိုတာအဲ့လိုမျိုးပဲကွာ तू ကနည်းနည်းပြပြကြီးကြီးအဲ့ဒီအကြီးနဲ့ပေါက်ပေါက်ပြီးထိုးရတာအရန်နာတယ်ကွင်းနီးကဲကိုဗဇက်မှာကိုက်ပြီးအထိုးခံရတာဘာလို့လဲရင်ဘာလို့ကိုက်ရတာလဲနာလွန်းလို့ကိုရှာကိုပြန်ပြီးကိုက်မိမှာဆိုလို့ပေါ့ကွာဩလက်စားတော့ဖေဖေကနားလို့မထိုးတာကိုဆိုတော့ဖေဖေထိုင်နေတဲ့ပလက်ကလထိုင်လေးတိမ့်တိမ့်တုံသွားတော့သည်မိမရတောင်းဒီသားအဖဘာရီတလောက်ဦးမြူးနေကြတာလဲဆိုပြီးမိဖို့ကန်းတွေကထွက်လာကြည့်ရသည်မင်းသားကိုကြည်သမ်းမအောင်ကွာလူကြီးလေးကြာနေရပဲစကားတက်လိုက်တာဆိုပြီးကျွန်တော်သပင်တွေကိုထိုးဖွာပေးပါသည်ကျွန်တော်ကပူစားတော့တားဦးကျော်တတိကောင်းတာကတော့မပြောနဲ့တားအဖေကိုမေးကြည့်ပါလားဆိုပြီးမိမေကပြောသည်ဖေဖေကကလထိုင်ပေါ်မှာကိုကိုမက်လိုက်ပြီးချက်ချင်းဟန်ပြင်လိုက်သည်ကိုစိတ်ဆရာတယောက်နဲ့ပင်တူနေသေးသည်အမလေးအဲ့ဒီကြောင်းများပြောရရင်မမောနိုင်မပန်းနိုင်ပြောပါတော့မယ်ဆိုပြီးမိမေကစကနာထိုးတာတောင်ဂယူးမဆိုင်တော့ပဲဒီလိုတားရဲ့ဟုအစချီကပြောတော့သည်ထိုနေရာဆပြီးပုံမြင်တဲ့ကဗလာကောင်းတဲ့သူရဲကောင်းတွေမြေရှိုးမိုးပြန်တဲ့ညီနောင်တွေနေရာမှာသူရဲကောင်းအစ်စ်တယောက်ထပ်တိုးလာခဲ့သည်သူကတော့ပုံမြင်တဲ့ကမဟုတ်ပေညာတိုင်းအိမ်ရှိကွပ်ပစ်မှာကျွန်တော်ကိုပုံမြင်ပြောပြနေကြဥကြော်ပင်ဖြစ်သည်ခေတ်ကာလမကောင်းသောအခြေအနေမှာမှအရင်နည်းတွေချေငါပြီးစွန့်စားကျင်သည့်စံကုံတဲ့ပေါက်ဆလေးဖြစ်ပေသည်ထုံးစံအတိုင်းတောလန်းတနေရာတွင်ဓမြအတိုက်ခံရတော့သည်မင်းဦးကျော်ကအဲ့ဒီတော့ကရောင်တစောင်းနဲ့ကွဖေဖေပြောပါတယ်ဒီကောင်ကရှေးဆန်တဲ့ပတ်ဝန်းကျင်အတိုင်းဝိုင်းကပါလို့အဲ့ဒီတော့ကဒီကောင်ချပုံကအခုသားတို့ကြည်နေတဲ့ဒေးဗစ်ချန်တို့တီလုံးတို့ထထောင်လှသေးရယ်ကွဖေဖေဖြင့်ပက်ဆန်တို့တစ်ဖက်ကပိုက်ပြီးတုံနေတာတမျိုးသူ့ကိုဒါနဲ့အပိုင်းခံရမလဲဆိုပြီးရင်းကလည်းတုံနေသေးတယ်တရှိရီနဲ့ဓမြလေးငါးယောက်ကိုတယောက်ထဲခံချတာကွသူ့လက်ထဲမှာကရေတကောင်ညှိပါသေးရယ်အဲ့ဒါကြီးနဲ့ခေါင်းတွေကိုပြည့်ပြည့်ရိုက်တာအဲ့ဒါကြီးသူ့အခန်းထဲမှာအခုရှိလေအောင်မယ်ဘသူ့မှအကင်မခံဘူးဟေးဖေဖေတောင်မပေးဘူးတခါရှေးအောင်ပစ္စည်းဘာညာနားလဲတဲ့ဖေဖေမိတ်ဆွေတယောက်အိမ်လာတော့ဖေဖေကစကားဆက်မိလို့သူ့တောင်းတောင်းမမှန်တဲ့မောင်ကျော်ရဲ့ခဏလေးပဲကြည့်မှာပါပြလိုက်ပါဆိုမှသူ့အခန်းထဲကသွားထုတ်ချလာတယ်ဖေဖေမိတ်ဆွေကတော့တော်တော်မျက်လုံးပြူသွားတာပဲသူ့နောက်ွယ်ကျမှဖေဖေကိုပြောတယ်ကိုခင်စောဒါကြီးကနှစ်ပေါင်းကိုမနှဲလောက်တော့ဘူးဗျခင်ဗျလူကဘယ်ကဘလို့ရထားတာလဲတဲ့ဖေဖေလည်းသူတို့ဘိုးဘွားပိုင်းဘာညာနေမှာပါဗျာဆိုပြီးအင်းအင်းနဲ့ရောချလိုက်ရတယ်တကယ်ရှိအောင်ပြည်စည်းအစ်စ်ဆိုနိုင်ငံတော်ကိုအဲ့ရမှာလေအဲ့ဒီဓမြတိုက်တဲ့ကိစ္စလဲပြီးရောသူ့ကိုဖေဖေတခါတည်းမြို့ခေါ်ချလာတာပဲဒီကောင်ကိုမိသားစုဆွေမျိုးတွေမေးတော့လဲအကုန်သိပြီတဲ့ဒါနဲ့မင်းငါနဲ့လိုက်မလားအလုပ်ပေးမယ်ထမင်းကျွေးမယ်နေစရာပေးမယ်ဆိုတော့အရက်ပုံမှန်တောက်ရရင်တော်ပါပြီတဲ့အဲ့ဒီတော့ကမိမေဖြင့်မင်းဖေဘယ်ရဇမင်းသားခေါ်ချလာတာလဲလို့လန့်သွားတာပဲရောင်ရဆောင်ကြီးနဲ့တိုက်ချက်ဖာကြီးကလည်းပိုက်ထားသေးတယ်အဲ့ဒီတော့ကမင်းကိုကြီးတောင်ခါလဲသားပဲရှိအောင်သူကတော့မင်းဦးကျော်ကိုလူထုလူသန်းဆိုပြီးပျော်နေတာပဲ။ကလေးတွေလည်းငငယ်ကမောင်ကျော်ကိုတော်တော်တွေ့တာရှာတာနော်။အခုမှမိမိအတန်းကပြောရင်းနဲ့တိမ်ဝင်သွားသည်။ဖေဖေကမင်းကလည်းမဆိုင်တာတွေဝင်ပြောပြန်ပြီကွာ။ဒိုသားဖာပျော်နေတာလူကြီးပြအောင်မလုပ်ပါနဲ့။ဆိုပြီးစူးစလိုလိုနဲ့မိမိကျော်ကိုတက်ရင်နှင့်သိမ့်ပေးနေသည်။ကျွန်တော်ကတော့မိမိတို့ဘာတွေဆက်ပြောနေလဲမသိတော့ပါ။ကျွန်တော်ပုံရိပ်ထွဲမှာဓမြတွေကိုရောင်တစောင်းကြီးနဲ့ချနေတဲ့ဥကျော်ပုံရိပ်တွေကတရုတ်တိုင်းကတကားလို့မြင်ရောင်လာသည်ဥကျော်တကယ်ချတာကိုကိုရိတ်ကြုံရတော့ကျွန်တော်ရှစ်တန်းကြီးကောင်ဝင်စားပြုတ်နေပြီအဲ့ဒီနေ့ကအကြောင်းကအပြန်လာကြုံနေကြဥကျော်ကလာမကြုံလို့တငယ်ကျွန်းတွေစပိန်နဲ့ကတ်လိုက်လာခဲ့သည်လမ်းထဲဝင်လာတော့ရှေ့တုန်းကနင်းသွားသောတင်မောင်မြင့်ကဟိကောင်လေးရှေ့မှာရင်ဖြစ်နေတယ်ကွဆိုပြီးဩပြောသည်ကျွန်တော်ကိုတင်နေလာသောနိုဘူးကဟိကောင်ငါကြောက်တယ်ဆိုပြီးစပိန်ကိုရက်လိုက်သည်ကျွန်တော်လဲနိုဘူးမင်းကစောက်ကြောက်ဖဲဟုဆဲဆိုကဘေးပေါ်မှာဆင်းပြီးလူအုပ်ကြားတဲ့တိုးဝေကြီးတော့သပင်ရှည်ကြီးတွေကိုချင်းသိလဲဆန်မွေးလိုခိုင်ရမ်းနေသည့်ဥကျော်ကိုတွေးလိုက်ရသည်။ဆောင်ရွေတတိရှိရင်တက်လာခဲ့အရက်ပလင်းအကွဲကိုမြှောက်ပြီးဥကျော်ကစိန်ခေါ်နေသည်။တစ်ဖက်မှာဥကျော်ကိုစားမတက်ဝါမတက်မီးဝန်းဝန်းတောက်မျက်လုံးတွေနဲ့ကြည့်နေသည့်သူတွေကိုတွေးမှကျွန်တော်သဘောပေါက်တော့သည်။
အကိုကြီးအဲ့ဒီနှစ်ပွဲကတစ်ရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်ဗျာတော်တော်အာရုံနောက်လာပြီလွန်ခဲ့တဲ့အပတ်ထဲကဥကျော်ဖေဖေကိုပြောနေတာဖြစ်သည်လမ်းထိပ်ကနေလော့စပီကာနဲ့အကျယ်ကြီးကခုံတီးမုံနေသောနှစ်ပွဲကိုဥကျော်တော်တော်မြင်ပြင်းကန်နေပုံရသည်ဖေဖေကထားလိုက်ပါကွာဆိုပြီးတရားချပြီးမိမိပြောင်ပြောင်ဖြစ်သွားဟန်တူသည်နှစ်ပွဲလုံးသည့်အိမ်ကိုကျွန်တော်သိပါသည်ကိုလေးဝင်ထွက်နေကြအန်ဒီဆော့ရိုအိမ်ဖြစ်သည်အန်ဒီဆော့သမီးတွေနဲ့ကိုလေးနဲ့ကလည်းဘာလို့လို့ရက်ကွက်ထဲမှာအတန်တွေထွက်နေတဲ့အချိန်ဖြစ်သည်ပတ်စံတနိုင်တဲ့လူတွေဆိုတော့ဘာအကြောင်းပြကြမှာမရှိပဲအပျော်သက်သက်နှစ်ပွဲလုပ်သည်သူများလို့၃-၄ရက်လည်းမဟုတ်တပတ်ကျော်ပြီး၁၀ရက်ပြည့်ကနေနေပြီဒီနေ့ကနှစ်ပွဲနောက်ဆုံးနေ့ကျွန်တော်ចောင်းသွားတဲ့မနက်ကအဲ့ဒီကဖြတ်သွားရသည်အတကုံမူးကြယူးကြတောင်းကျန်းကခုန်နေကြသည်အောင်ကြီးမင့်မတရားမလုပ်နဲ့တတိရှိရင်တယောက်ချင်းချလေနှစ်ပွဲကိုပွဲရင်းလုပ်ပေးနေတာကရက်ကွက်ထဲကအလုံးမရှိအကိုင်းမရှိလူမိုက်အောင်ကြီးတို့အဖွဲ့သူတို့ကဥကျော်မူနေတာကိုအခွင့်ကောင်းယူပြီးအုပ်စုအားနဲ့ဖိဖို့စူးစမ်းနေသည်ဒါပေမဲ့ဥကျော်ကဝင်လာသမျှအကုန်လုံးကိုရှောင်တိန်ပြီးဇကောင်းတွေကြီးပိတ်ပိတ်ကန်နေ၍၃-၄ရောက်လောက်မြေကြီးပေါ်လဲကျသွားပြီဖေဖေပြောတဲ့ဒေးဗစ်ချန်တို့ထက်ကြီးကောင်းတယ်ဆိုတာအပေါ်ပြောတာမဟုတ်မှန်းကျွန်တော်သိလိုက်သည်ငါတို့နဲ့တော့မဆိုင်မှုထင်လဲမဆိုင်မှုပေါ့ကွာအေးငါတို့ကတော့ဆိုင်နေဆိုင်ကိုဆိုင်နေဥကျော်ဆိုတာငါတို့နဲ့မိသားစုလိုနေလာတာငါတို့ဦးလေးဆိုလည်းမမားဘူးကိုကိုနဲ့ညီညီလူအုပ်ထဲဝင်လာတော့အကုန်ရှဲသွားသည်အောင်ကြီးတို့ပင်နည်းနည်းအုတ်တုအန်တန်းဖြစ်သွားသည်ဘဘဲဘိုကအဘတဲ့သားတွေကိုဒီရက်ကော့တာမကခိုးဘက်ရက်ကော့တွေကပါရှင်ကြသည်မဟုတ်လားကိုကိုနဲ့ညီညီကအမွာဆိုပေမဲ့ရုတ်တော့ချွတ်ချွတ်တူတာမဟုတ်ပါစင်နာတော့တော်တော်စင်ပါသည်လက်တံပြောင်းတဲ့နေရာမှာလည်းအတွဲညီပါသည်အဘတဲ့တို့ဒီရက်ကော့ထဲပြောင်းလာတော့ကျွန်တော်ကသုံးတန်းအဲတော့ကအဘတင်ရဲ့သူမိမကြီးကြီးရွှေရွှေရဲ့ကိုကိုညီညီအမွာနှစ်ယောက်ရဲ့စုစုပေါင်း၄ယောက်သာဖြစ်သည်။နောက်နှစ်လလောက်နေမှအဘတင်ညီမတွေနဲ့အဘတင်သမီးလေးပါလိုက်လံကြသည်။ရက်ကွက်ထဲကလူတွေနဲ့တိတ်အဆေးမကတ်တော့ဥကျော်ကအဘတင်တို့မိသားစုနဲ့တော့ခဏလေးနဲ့ရင်းနှီးသွားသည်။တလလောက်နဲ့အဘတင်ဘဘဲဘိုကသူ့စားအိမ်တောက်အိမ်ဖြစ်သွားသည်။ဖေဖေကတော့မောင်ကျော်နဲ့ကိုမောင်တင်တို့ရောက်လာမှအရင်ထက်ပိုပြောလာသလိုပဲကွလို့ပြောရသည်။ပြောရတော့မပြောနဲ့လေအဲ့ဒီမှာပဲစာအဲ့ဒီမှာပဲအိတ်နေတာအိမ်တောင်မလာဘူးလေရှင်တောင်ပွဲုံကြမှာတွေ့ရတာမှတ်လားဆိုပြီးမိမိကဝင်ပြောသည်ဟုတ်သည်ဥကျော်အိမ်ကိုတိတ်မလာတော့နောက်ပိုင်းကျကျွန်တော်ကဖေဖေခန်း၍ဥကျော်ကိုအဘတင်ဘဘဲဘို့တို့တော်တော်ခေါ်ရသည်အဲ့ဒီမှာတွင်ကျွန်တော်ပါအဘတင်တို့မိသားစုနဲ့ရင်းနှီးသွားပြီးစားအိမ်တောက်အိမ်ဖြစ်သွားရသည်ကျမအထင်တော့ကိုမောင်တင်တို့ကမောင်ကျော်ရွာကဆင်မျိုးနှီးဆက်တွေဖြစ်လိမ့်မယ်လို့မိမိကမှန်မှန်ဆဆပြောသည်ဖေဖေကတော့အဲ့ဒါလောက်မတွေးပါ။သူပြောရဲဆိုလဲပြီးတာပါပဲကွာ။ဟုတ်တာဆိုသည်။ဟေ့ဘူတူညီလေးဝေးဝေးနေစမ်းကညီမင်းနဲ့မဆိုင်ဘူး။လွဲကိုပြစ်ချပြီးရံပွဲရဲဝင်ဖို့လုပ်နေတော့ကျွန်တော်ကိုညီညီကလှမ်းတွေ့၍អော်ပြောလိုက်သည်။ထိုအခါမှကိုကိုရောဥကျော်ပါကျွန်တော်ကိုမြင်သွားသည်။တာဘူတူမလာနဲ့လူလေးအနေရများတယ်။ဥကျော်ကကျွန်တော်ကိုစုံရင်တကြီးနဲ့တားသည်။ကိုကိုကလည်းကျွန်တော်ကိုဝင်မလာရင်မျက်ရိပ်ပြသည်။ကျွန်တော်ဘာလုပ်ရမလဲမသိဖြစ်နေတဲ့အချိန်မှာပဲ။ဟေးအကုန်တော်ကြစမ်းမောင်ကျော်မင်းလည်းတော်ကိုကိုညီညီမင်းတို့ကိုအိမ်ကျမှရှင်းမယ်မောင်ကြီးတို့မင်းတို့ကိုငါညီနဲ့ငါသားတွေကိုစားတောင်းမှန်တယ်ကွာအေးတောင်းမှန်တာမှမကြေနဲ့ရင်ငါနဲ့ရှင်းလို့ရတယ်ဘဘဲထုရာကထွက်လာသလားထင်ရသည့်အဘတင်ခန္ဓာကိုယ်ကြီးကချွေးရည်နဲ့ပြောင်ရွှဲနေသည်စစ်စင်းရောင်စွတ်ကြဲအင်းကြီးလက်အောက်မှာချက်သားကြီးတွေဖူးထစ်နေသည်အရက်၆ပေနဲ့ကြောပြင်ကြဲကြဲလူကောင်ကြီးကြီးကျွဲကြီးလိုအဘတင်ကိုအကုန်လုံးငေးမောကြည့်နေကြသည်ဒါပေမဲ့အဖေသူတို့ကဥကျော်ကိုအနိုင်ကျင့်ဟိကောင်ညီညီတော်စံဘမထက်မပြောနဲ့အခုချက်ချင်းအိမ်ပြန်ညနေကကျွန်တော်ကိုကြိုးဖို့ဥကျော်ကအိမ်ကကားနဲ့ထွက်လာခဲ့သည်အဲ့ဒီနှစ်ပွဲနာအရောက်တွင်ဥကျော်ကကွန်နရီထွေးလိုက်မိသည်ကိုအောင်ကြီးတို့ကမြင်ပြီးကားကိုတား၍ပြေတနာရှာခြင်းဖြစ်သည်နှစ်ပွဲရဲ့ကြည့်လိုက်တော့လေအကုန်ဖေဖေရဲ့နဲ့မွားစာကျဲနေသည်နတ်စင်ဘောကနှရုပ်တွေအလဲလဲအပြိုပြိုအရက်ပလင်းတွေကကွဲဆိုင်းသမားတွေဆက်သမားတွေကတော့သူတို့ပစ္စည်းတွေထိမှဆိုးလို့အဲ့ဒီနားမှာပဲအုပ်စုဖွဲ့ပြီးရက်နေသည်ကြည့်ရတာဥကျော်တော်တော်ပွဲကြမ်းထားပုံရသည်မောင်ကျော်ဒါစော်ကဂါးကောင်းတဲ့အရာမဟုတ်ဘူးနော်မင်းမက်ရိုင်းတာကြည့်မရိုင်းဒါနက်ကွက်နက်တိုက်ဝရဏဘောကအန်တီစော်ကလှမ်းအော်ပြီးရန်တွေ့သည်အဲ့ဒီနက်ခမည်းဖင်နဲ့ထိုးထည့်ထားလိုက်ပါလားအလကားနက်စောက်ယူးနက်အထင်ကိုမကြည့်တာဥကျော်ကြည့်ရတာလဲထွေနေသည်ကျွန်တော်တို့လာမကြိုခင်နည်းနည်းကစ်လာပုံရသည်ဟိကောင်မောင်ကျော်ငါနောက်တစ်ခါထပ်မပြောတော့ဘူးနော်အဘတင်အတန်ကြီးကဘဘဲဘိုကတူကြီးထုရိုက်လိုက်သလိုမာကျော်ခက်ထန်နေသည်အဘတင်ဟောက်လိုက်တော့မှဥကျော်လည်းငြိမ်သွားသည်ခဏနေတော့ဖေဖေနဲ့ရက်ကွက်လူကြီးတွေရောက်လာပြီးရက်ကွက်ရုံးတို့အကုန်ရောက်သွားကြသည်ဖေဖေကကျွန်တော်အိမ်အတင်းပြန်ခိုင်း၍ဘာတွေဆက်ဖြစ်လဲတော့ကျွန်တော်မသိလိုက်ပါအဘတင်က
ลูกของจีตละขนาดกูเนี่ยไม่ไล่เอาตอนแรกเพี้ยนแล้วล้นหลาดีกูจะมีมีวานี่แหละบีเย้ไล่เนี่ยกูจะรวยรวยเพิ่งเสร็จจ้าหลาดีบ้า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 รู้เองมาตารู้เองดูบ้ารู้องนี้จีไม่สวยอะไรเฮ้บ้าองนี้เลยกว่าโหเองเนี่ยละองนี้เลยจะต้องรวยอ๋อรายการนี้เนี่ยการทายอะไรเองรวยเพี้ยนสุดละบ้าเด็กอ่ะเบี้ยมาเพี้ยไปกูโอ้ช่วยชอบบีกูเอ็ดเทกันเลยน่าจะยาสาหลาดี ปีว่ามาเจ้าจู่ลูกต้องนักขโมยก็กอดจีว่าปุ๊บตาบีตาหูเมย์เมย์คู่บ้าเลยมาดูจีตรงเลยบ้าบ้าเลยเอ้กูก็เนี่ยนิยมอยากพี่เอาไปดูเลยบ้าบ้าไปเลยเอ้ถ้าสูบบ้าบ้าเอ็งนึกพี่บอกว่าพี่ก็รังสีนี่มาหรอไปองค์สวยอย่าลูร่มเลยฮ่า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 บ้าจังอ่ะชั่วโตน่าดีน่าเบี้ยงเลยเบี้ยวจัดดีกูก็เนี่ยนิยมอะไรบ้าจู่ อาบ้าเจนตัวปาดีเทนมาดีขณะกูจะขังแต่ส่วนตัวอาบ้าเจนลูกเบี้ยวนี่แหละจ้าน่าจะจ้าเลยตัวดีแต่ข้าก็จะน้องตั้งยืนอยู่ในลับเพื่อใจทายนี่รอตัวนี้ก็ขัดใจเนี่ยเว้นทายฉลาดดีให้ยังปูดูจะน้องเลยยุติยังหมดเจ้าเนี่ยมีดีไปเลยกูกูก็รู้นี่รู้ว่าจะน้องกูเล่นเนี่ยมาช่วยรู้ได้เพียดดีไม่งั้นเราเองละล่ะนี่เราไม่งั้นเราจะรู้กูล่าเจ้าหน้าสู้กว่าเอ้ก็สาเหตุมาอ๋อ จะน้องกังงูโมโจปีชักขยันตลอดทุบดัวดีแต่เขาลุ่มมีตลอดบาลูลูบากันยามามดีอาบ้าด้วยยามารีสูบีเม่แม่มาเมียเน่แม่มาผิวกะน้าจะมาไม่ดีหูสูดีจะโดนเงยดีดีตลอดแต่อดีตเจ้าจะน้องมดีบ้าแต่พี่เม่กูโกนี่รู้อดรอยรูปย้อนเนาะประตูมาเจ้ามามาหอบบ้ามาแต่ก็อามารีเราเคยเทียนใจเลยมีตลอดก็เลยอดรอยรูปมาขอบ้ามาเมียแม่มาผิวหูตาขอใจดีจะน้องเลยตลอดขอเรื่องไรขอเย่แม่มาเมียแม่มาผิวสูบี เฮ้ยก้าวเบี้ยวเลยไปเดียวเลยมามาเมียละมามาผิวละนี่เอาลงละจะน้องอาเจมีตัวบ้ามาไม่เบี้ยวไหนจะน้องแต่งงานจริงหรือเลยเจ้าจู้โจนี่จะบีกูโกนี่นี่สุระแล้วแต่งอ่ะเบี้ยวมาทวีเน่เต้าอายุยาวขาซะยาวจ้าเลี้ยเดียวนี่เน่จะน้องเลยเสกสรรมีละแม่เลยดีกูมามาผิวกะช่วยมีเลี้ยงไม่พี่ดีคือมุ่งผิวดูกะส่งตัวละละไอ้น้องก้อยทาร่าละรอจะน้องไม่ดีบ้าว่าแต่เรามีตาสูกะ พอเย็บขึ้นมาจากกองตลาดจะช่วยกิจการจะบุ๋มเล่นเล่นไม่ใช่หรือทุกคนรู้ว่านี่เดียวกันข้างซ้ายดีอาบ้าเดินลงมีตาสูยักก็เทียบยาวลาบีนั่นเนี่ยจ้ามามามีก็ยังยาวลาดีทุนเอาแต่ละเราเนี่ยมามาผิวก็ช่วยมีเลนเนี่ยจูยาวลาเกดียักก็เทกันรอมามาผิวก็จะคู่ละไอ้นางก็รู้รู้เบี้ยวจ้าจะโน้จ้าบุดีมามาผิวเราลาดอมีมามีกูเพียงตัววันตัวยาวจ้าสิเลยมีหูกันจะโน้ไม่เทมา คือมันได้ส่งมาตัวดีตาเพื่อเลี้ยงมีหูจันโอบาจันโอยงจีท่าดีตัวเดียวจันโอเสี่ยงวันสามมีดีกะมามาผิวมาหอบบ้ามีอยู่แบบแม่เอ็งเองตัวเองจันโอโคจิมีดีกะอาตาผิวผิวสบินเสียจริงเนี่ยมามาเมียเป็นมามาเมียกาเลยมามาผิวรู้ลาดีมามาผิวเช่ลาดีหูเบี้ยวเองลุยยาจ้าเป็นแม่มามาเมียลาบงอะไรจำอยู่เพียดีมามาเมียกาเราเองเราไม่ใช่ยี่ซาตนาเลยไม่ใช่เราจันโอติดตัวเสกสามมีจริงเพียดี มามีก็สิ่งที่ยังชั่วร้ายวันนั้นบาร์โรจันโอว่าเลยก็ยี่สิบกันเลยสิ่งที่ยังชั่วนี้ทุกคนก็ได้เต็มบีตัวเองยาวใจมามีเนี่ยสิ่งที่ยังกระทำไม่เลยสุรามิวเนี่ยย้อนเลยสิ่งที่มามีก็เลยจันโอว่าจะโดนเข้ามาดีจันโอว่าเนี่ยในร้านสบายที่เอาที่จีจีเนี่ยสาวงาใจจุดดูตัวเลยสิจัดดีแล้วจันโอว่าอากูใส่งาสาวมุสงมุสเรจังบีจันเนี่ยไอ้ที่โพสต์เนี่ยใส่งูขอตัวดีจันโอว่าขอตัวดีใส่งาจันโอว่าอยากก่อนเนี่ยจะโดนแรงดีแต่ก็ มามีเนี่ยสบายจู่ๆจะจ้าซีจีเว่จะมาเช่นพี่ดีกูก็ยินดีรู้กันเองมันก็รอถ้าเอาใจดีมันทำไม่จ้าฉันว่าเลยกูก็รอลงลาบีเทน่าบ้าเบ้มามีกูคู่กูจีไลลุลเลยมามีเนี่ยสกายอพอยลงไลเนี่ยกูก็หูลาบีมันนี่แกละคู่กูก็เนี่ยยินดีไปรู้กันเองไปรู้ติดตัวเลยมันเส้นซาจะรอบ้าช่วยมีเจ้าเป็นพี่ดีที่กลิ้มมาก็ต้องได้เราได้สีเดียบีเม่ช่วยเนี่ยมาไล่เอาเอ็มจันเลยดี สกาเลตดีจันโอ้ก็ยิ่งปูดูก็ยิ่งปูดูสบียังยาซาเลตดีคนนี้ก็ตัวใครเนี่ยมึงปามลาดีกิสาวมาทับีลูซงโนมะก็ยิ่งปูดูว่าเองนายมามีกูเวลาจีนีราเวสบีเอเชียคดีเบลเบลเนี่ยเวทมินซาเลตตัวกูจันโอ้ว่าเบลอุมาฮูซายเซซบีสกามาเบียวรบีตัวพ่อจีจีช่วยกะก็ยิ่งปูดูว่าชิลูซาราบะตมีเยหูอัดเดนชอมะเซซบีดี อาบ้าเดนก็โกนี่รู้กะทอดาจีตละจีจีช่วยกะอเมียติดยินยินสิดีอเมียเปียวนี่ระบีสกาวเอซีตลงจีนเปียวระดีเห็นเชลเล่ลุยกังบีจีจีช่วยชะดีนวลโนเกนเฮมาเอ็มเดนอายาดาสิดีจันโออาบ้าเดนโอเองโอยาวได้จีจีช่วยกะปูจูทมินซาตัวปูจูทมินซาตัวสบีอเดนสาขาเลสิดี
ตุยองมารีนี่ดูจีจีช่วยดีเลยลาลงเป็นเปล่าเปล่าละมะฮู้ตุรุมีตาจูกะไม่มารีกงลานี่จัดดีลูกจะนอนมีดีเฮียงเปล่าเลยกว่าเบียดเอาเลยลูกจะนอนช่วยได้มีเป็นเปล่าละดีมาเอเวเลยสุดเจ้ามีเนี่ยมิจายังอารัวเชยเบมลูกฮ่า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 ไอ้รู้มะจะนอนฮู้กันเนี่ยแต่เปลี่ยนยี่ชายอารอดีจะเนี่ยกางเลยเลยเจ้าลุงบีเจ้าลองลองเนี่ยจีนี่จัดดีแต่สายลงหัวก็งี้ยี่ยี่แดงอ่ะพงลันตัวดี อาบ้าเดนโอชดาดีเนี่ยโอ้จันโอแม่มีดีดีเดี๋ยวก็ลงเอ็มว่าจานี่เลยเฉยมาอุจจาระจันโออ่ะแค่ไหนลาบีเต็มเลยโนดีตาปุ๊ดทัดทัดจันโออุจจาระสบายน่ากับเอชเอ็มบูรุเนี่ยง่ายบีไล่บาตัวดีจันโอเองอ่ะก้าวมาอาบ้าเดนโอเบียสีอันนี้เงยเต็มท่าดีเป็นแบบโบดงเบียสีรีกาอธิกาพี่ดีเองอ่ะก้าวจุดเป็นแม่เป็นแม่มีมีโอจันโอมาจุดบ้าช่วยมีเลยอ่ะจันโออุจจาระบีพอดีก็ยิ่งปุ๊ดู พี่รอแต่ช่วงนี้งูรอดีงูวันนี้ยังมาเลยยังมาเลยรูปยังตัวเลยก็ยิ่งน่าเลยลูกยาราเบ้สาเหตุการณ์นี้สามแม่ยี่มีอะไรยังกูกูเนี่ยยิ่งยิ่งกูยิ่งขายกูยิ่งน่าเลยยังมาเลยว่ามองดูมีอะไรเวิร์กกันไหมเนาะพี่ยังจะโน่อันใดใจวันนั้นดีมามีก้าทุกทุกกูได้ลาบีก้าวจริงเลยดีจะโน่ตัวรอตัวช่วงนั้นได้คันนนนวลเลยเช่าลาบีกูเลยมามีก้าจะยกกลองคอตัวลูกบุตรลูกมาขอเบ้จะโน่นั่นเมื่อพี่สุดขอเลยสิดีเยอะทะเลอยู่ท่ากว่า ไม่ได้อ่ะบ่น้องค่ะจันโอปงสวยสาวจ่าเร่แต่ตลอดเนี่ยทารมีได้ยัวเช่าเลยมามีเนี่ยบ้าใจไปเนี่ยไปเลยจันโอไม่ดีดีบ้าหนูงาจะยัวจุรีมีมิจฉาเงินเพียงเล็กกี่ก้าวเหนือกว่ามามีเนี่ยเป็นเนี่ยแพนทายอะไรก็เลยสาวจ่าเร่เนี่ยท่าสารีบารียาร่าบ่ชิดังอ่ะสุยาเซมฮู้ละยี่จีเร่มันไม่มาบ่เนี่ยติดชาลุมามีเนี่ยบารีเปลี่ยนเลยจันโอไม่จ่ารู้บ้าจันโอยังเนี่ยมาจะข้ามมันพิบูดีวันนี้ที่ขันซาจะจีวดามองทุกชนิ
ကျွန်တော်မမမီတော့ပါသူတို့ထွက်သွားကြတော့ကားကြီးကနှင်းတွေကြားထဲမှာဟိုတော်ဝါပဲမြင်ရသည်ဒါမှမဟုတ်ကျွန်တော်မျက်လုံးတွေမျက်ရည်တွေနဲ့ပိတ်နေလို့လဲဖြစ်နိုင်ပြီ ဦးကျော်ထွက်သွားသည့်အကြောင်းကျွန်တော်မပြောပြ၍ဖေဖေနဲ့မေမေကိုကျွန်တော်တလားလောက်စကားမပြောပါကျွန်တော်စိတ်ထဲမှာတော့ဦးကျော်ခီးထွက်သွားသည်ဟုသာထင်နေခဲ့သည်ဖေဖေနဲ့မေမေကလည်းဟိုလိုလိုဒီလိုလိုသာမယီမယာလုပ်နေသည်ဦးကျော်ကအဘတင်းတို့ထွက်သွားတဲ့အချိန်လိုပင်ကျွန်တော်အိတ်နေတုန်းတိတ်တိတ်လေးထွက်သွားတာဖြစ်သည်ပုတိုးတင်ရင်ကျွန်တော်ကိုပေးသွားမှာမဟုတ်ဘူးအမရဲ့ဦးကျော်ကကျွန်တော်ကိုအတ
ตาไล่ตั้วเลยมีผิดดิขะดากอภาตินโนเบ้โกถั่วตั้วเลยจนอไม่ติบาผีๆเนี่ยไม่มีเลยไม่ติบาจนอสาวจ้ากเตยั่วเลโกตาทุ่จิเนมีดิอภิลาเลนอกตะบงลาวยะยะอ๋อจนอตาขอเนดีโอเปลี่ยนเป็นไม่ผีไหนละเพ้ปะไล่ยะดิปะกันเนี่ยปูล้วนล้วยจนอเป็นมันนี่รากอูไม่คันจินไปแม้วนคันไล่ยะดิ มองอะไรอภินาบาสิเป็นไงตุ๊ดเด็บปงยัยเชนายชอบคนนี่เลยแต่ไม่ผู้ว่าแต่จีบีกว่าในบุรีอาจารย์นี่เป็นแม่เด็ดเด็ดอาจารย์ไม่ขอยาวงี้ยจีเลยไหมจันโอช่วยมาละไล่ตัวตีเนี่ยเบียวชาดีจันโอตาละจันโอเชียนนิมบีเต็มหมดอาพิลาเกดีที่ตัวจันโอคงอยู่บาดีทำไมจันโอจ้องบีเรก้าสุนลุกเขียดอปงสวยวาดนากรอดีกังสัมเดสังพิบาตัวจะมีตู้บาจีจันโอโกเลโลเด็บปงอยู่ยูเรกังพิลาดี ปงสุรานี่ถ้าปงเนี่ยนี่หรอนี่จะไปดีเพียร์สุบีอันนี้ยี่เจเจเนี่ยเบียวเรดีที่กางเงงเงี้ยเลยก็จะโน้ตถ้าตัวบาจิโอโบเคนติวจะโน้ตเทนดีโกลีรัวตาตมีมาช่วยงานวะโกยเงงเงยเวเนี่ยส่งตัวบีเลยก็โกลีก็มีตาสู้จังเวงโกยโกซาปะคงจะช่วยอยู่แก่ดีเพเพอาโกยาโดตาเดียวพิลาแก่ดีตะขากะเพเพลัดดีซาพิมีหน้าจะเชียงยองกันตัวโตโกลีปงยี่โกจะโน้ตวัวมีมีเดดี กูยิ่งมองเห็นที่กล้องร้านค้าเนี่ยมีมาพี่เนี่ยเช่าตัวนี้ตัวกูเลยดีกูยิ่งเกิดสาพิธีเฉยมาสายตู้เช็ดตัวกล้องร้านกูที่เป็นมือที่รู้จีจันโอตาไม่ลาหรอกทุกกล้องร้านดีตู้จับพิจารณาดีกูเลยจันโอตาเนี่ยมีอยู่จันโอเธอเป็นผู้เช็ดดีหูเทียดีอย่าคู่ประกันพยาบาลคือยูหรอกกูเลยไม่ไล่ไหนหรอกปะประกันเราลาละพยาบาลตัดตัดเฉะกูเลยจะยิ้มบีกูดูกล้องมือเล่าเช่นดีสุดเลย ตายเสียหน้าพี่ดีจันโอว่าสาวเราเคยบ้ามาสู้ลุยเนี่ยดีดีทำไมแม่เจ้าหน้าบอกว่ากันจะเข้าเองเราไม่จ้าเก่งอ่ะจะเข้าตายอย่าพูดตัวประกันกูเปลี่ยนตัวจันนายอ๋อปงลีบาลีเปลี่ยนสวยจันนายอ๋อจังจันโอไล่ลาพี่แค่ดีประกันอ่ะเราประกันบีบีล้านในวันดีนิมุนกาจามีงงงูจีบุประกันทำไมยังจีบุใจยาวมีแต่ไหนบ้ามล่ะจันโอกูจันโอไม่ได้จ้ารอกบ้าบ้าอีโพสก็เลยเร็วไปบ่าว
ชาวเทพปงยันหรือชินีโดจันโอนาโกกลิมาเตียกกะลาดีจันโอมีมาเลยเยลเอาไปชินีแต่นักข่าวก็จ้าลีเนี่ยชิพูดตัวกลางดีเว้ยมาบอกว่าแต่มีอะไรตัวชิพูดกลางหน้าเบ้สุรอตัวโจลีมีอะไรบอกอ่ะเปลี่ยนไปดีเฮ้ยช่วยจันโอจะทำโซเมะเบสเอาหน้าเนี่ยเงี้ยจีนี่มีดีกลิมาเลยก็จันโอมีลงเลยเอาไว้หน้าเนี่ยจีนี่ดีขนาดนี้เราไหนเงี้ยหน้าเนี่ยพี่อะไรวันละเราจะใช้กลิ่นเนี่ยจูตัวเลยไว้องบีเปลี่ยนวันตัวดี จันโอกลิมาเนาะเบี้ยไหลตัวมีดียูดีเอทาไหลเว่ติมกังโรดีทัวสิกเนนาตัวดีเสียก็จันโอไหนซาบิวเนบีอัตตะคนเอเซซูราลุโลกามาเนเกเรเชนุยจันโอมีอะไรบีเบจันโอทอนเนทอนเนเนเบกลิมาสิเบียร์วันไหลตัวมีดีปีรอมาอัตตะโกมันเอชูบีตุบกังโอโจลายาดีแต่มีพ่อพ่ออีกองเว่เม่แต่มีเองโอพ่อพ่ออีกโคตัวบาละที่เคล้าพ่อพ่ออีเปียวไหลด้าอาสุเองไหนเคเอมาทำไมอะไรกันจุ้ยเม่แต่มีจีจีอะไรอย่างกันเชเบ พยานนั่งสูดตรงสูดแล้วพี่บีโร่จะไม่ยอมจะคู่ไปมาขั้นแรกเนี่ยมาทำยังไงจะใส่กูจุ้ยเลยอ่ะดิตัวพี่บอกเต็มโมจีเนี่ยยี่ท่าดีใส่บุกูจะนอนมองเมียจีไล่มีดิจะมีด่าสูมีมาทำยังไงกลิ่นมาเลยอ่ะจะนอนแล้วกูจะเดินสวยบีใส่เนื้อคอตัวดิพ่อว่าเจนจีจีช่วยที่พ่อว่ากูเชื่อเห็นด้วยไปช้าไปเนาะพ่อว่าก็ต้องมีโพสต์กันดิอากงเวลัยด่า แต่เลี้ยงเอ๋ยเอ๋ยแต่พี่บิวไม่มาเดียวนี่ช่วยสาบยงบีดีที่มาเสียจีท่าที่นี่เชอรี่จีชะตาละแต่งานเอ๋ยเอ๋ยที่บิวบิวทั้งทั้งมองมองเหยาจ้าจีเดียวกะจันโอ้ดีชาเนียทายเงินชาบีดีแต่พี่บิวไม่มาบิวเลี้ยงเหยาโจ้ยานเนี่ยเห็นความยาสี่ยี่ล้านชาบีดีจะไว้โทรเนี่ยดีกังลีเหยากะจันโอ้ยงบีจีลุใส่ไปมาสมุนสุขพานเนี่ยรู้แล้วไปเหยาจ้าเดียวกะตีว่าชาวเด็กกูสู้จุนเนี่ยทบีสู้ปงเนี่ยดี จะเอาทำไมเนี่ยเหงื่อเดชะอายาตาแคมบีสามีดีแต่เชงอ่ะคู่ดอมีโบจังเนี่ยจะนอนแล้วสาเกบุเรียยาตาเส้นเรื่องเราลัดผ่านเนี่ยสวยชูนายเนี่ยเป็นเพื่อนมาจิวเป็นยังอ่ะเจ้าลาโร่แน่นอนเส้นขอราบอกว่าเป็นยังอ่ะตู้ตั้มมาลายเอ๋ทำไมไม่ตั้งแต่เนี่ยยารูเบบีมีอ่ะขอราเป็นเพื่อนมาอีอ่ะตีเรื่อยอะไรเนี่ยทรัพย์ยี่ตายอ๋อเลยทำไมไม่ตั้งแต่เงี้ยจริงๆเอ๋ปมีเปลี่ยนเปลี่ยวปีอ่ะรู้ตัวรู้กับเปลี่
ไอ้ที่เป็นแบบมาอีกคนเป็นแบบอะไรอาศัยมาอีทางไม่เอาบุอืมอุจจาระบุรีบีเป็นแบบมาอีอาบ่มีเนี่ยกันลูกจีอุตส่าห์อุจจาระบุรีจุ่มมาเลยฮ่าฮ่าปุ๊ดว่าอุจจาระเทนเดือดอุจจาระบ่มีเนี่ยกันลูกเบ้กว่าเอเมอะไรสูบยาบ้าอุจจาระบ่มีอุจจาระบ่มีอ่ะบ้ามาใส่หัวใจบ่มาเก่าบุอายะตัวด่านเนี่ยใจใจด่าเบ้ปะเลยกว่าปุ๊ดจีนายอุจจาระยังไม่ตั้งเนาะซาลูไม่เนี่ยเทนเนี่ยเสียจีซาลายด่าเบียงตั้งนิ่งขาดตัวด
Sabin sopa, Nakamwe sasane tinyanao, geno da mezia machiva. Geno mata yabi, be pub lighti. Lula bain lua, chong anne, geno, bien paladi. Ucho, kanyabia, geno, mobiovene, kamia. Geno zagaloni shamiaroba. A da laze a yem. Mehimaga, a yemi me, yaujayu, let draw ye. Da, dam homa, leo. A yemi me, tara momma, bala, a tarane, yaujayiga. Nakanwe yak ne lo dadi. Geno, aya ne chai swab, yung bia lighti. อบาเดนูนี่ก้องจ๋าเรเนาะสมิงสุบคว้าเนี่ยลูกอ่ะจนเราจีบีจ้องๆยีเนี่ยเยยอยู่ไล่ดิตาปู่ดูเฮ้ๆจนเราอ่ะอะคูอู้จ่อโรอบาเดนูอารมณ์แท้อัตแต่จี้ตั๋วบีเปียตาหลุไม่ขอเนี่ยเยจี้เมตรุจนเราสกาโอบลูจ้องเปลี่ยนยามเลยไม่ติจาเวจ้องเนจาดิสวยโรนี่ดิก้องเลเนี่ยวกะจนเราสิเปียลาบีผัดจาดิกะลีมาเลกะเมลงเลกะเลกะเลเนี่ยน้ําเลไหนเพิ่นนี่ดิจี้จี้อะหรี่บ้าๆกะบดุหมุโลเลยยินตัดเลเซยอยู่เอมือตะมี
ကျွန်တော်မျက်လုံးများထပ်မှန်ဝေဝါးသွားပြန်သည်အဲ့ဒီအချိန်မှာမိဖို့တွေကထွက်လာသည့်အသားဖြူဖြူမိမပြူလေးလက်ထဲကလက်ပန်းလွတ်ကျသွားသည်ကျွန်တော်ကြည့်ပြီးမျက်လုံးလေးပြူလို့သူပါစကတစုံတရာကိုရေရွတ်လိုက်သည်ကျွန်တော်အသက်80ကျော်နေပါပြီနားရီလည်းမကောင်းတော့ပါဒါပေမဲ့မိမပြူရွတ်လိုက်တဲ့စကားကကိုလင်းဆိုတာဖြစ်လိမ့်မယ်လို့ကျွန်တော်ရဲရဲစီပြောရပါသည်ပုံစွဲစာအုပ်လေးကဖျားပေါ်မှာကျန်နေခဲ
ချိုင်း